လာပါခင်ဗျာဒီကနေ့အစီအစဉ်ကတော့ Wall COPD Day ကမ္ဘာအဆုတ်ပွပန်းနာယောဂါနေ့အထိမ့်မဲ့ကျန်းမာရေးအသိပညာပြည့်အစီအစဉ်ဖြစ်ပါတယ်ခင်ဗျာဒီကနေ့အစီအစဉ်မှာကျွန်တော်တို့နဲ့အတူတူကျန်းမာရေးဘူးတုဒ္ဒတွေဝေမျှပေးသွားမှာကတော့အဆုတ်နေရင်ကောင်းထုခုဆရာဝန်ကြီးဗမောက္ခဒေါက်တာဦးဝင်းနိုင်ဖြစ်ပါတယ်ခင်ဗျာဆရာကြီးမင်္ဂလာပါခင်ဗျာမင်္ဂလာပါခွဟုတ်ကဲ့ဆရာကြီးဒီကနေ့ကျွန်တော်တို့နိုဝင်ဘာ16ရက်နေ့ရပါတော့เนาะ World COPD Day ကမ္ဘာအဆုတ်ပွယောဂါနေ့ဆိုပြီးတော့ကျွန်တော်တို့ကြားသိရပါတယ်ဆိုတော့ဒီကနေ့မှာပေါ့เนาะဆရာကြီးဒီနှစ်2022ခုနှစ်အတွက်ဒီ World COPD Day မှာဘယ်လိုအထိမ့်မှတ်တွေဘယ်လိုဆောင်ပုတ်တွေနဲ့ကျင်းပကြသလဲဆိုတာလေးနဲ့ပတ်သက်ပြီးတော့ဆရာကြီးဝေမျှပေးပါအောင်ခင်ဗျာဒီနှစ်အတွက်ဆောင်ပုတ်ကတော့ Your Lungs for Life မင်းရဲ့အဆုတ်ကမင်းရဲ့တသက်စာအတွက်ပဲဆိုတဲ့အထိပယ်ရတဲ့ဆောင်ပုတ်နဲ့ကျင်းပနေတာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာဆရာကြီးကျေးဇူးများတင်ပါတယ်ခင်ဗျာဆိုတော့ COPD ဆိုတာဘာလဲဘယ်လိုခေါ်ပါသလဲဆိုတာနဲ့ပတ်သက်ပြီးတော့ဆရာကြီးရှင်းပြပေးပါအောင်ခင်ဗျာ COPD ရဲ့အခြေခေါက်ကတော့ Chronic Obstructive Pulmonary Disease ပမာလိုတိပဲပြန်မယ်ဆိုရင်တော့နာရရှည်လေပြွင်ရောအဆုတ်ပွယောဂအတူကောက်တော့ကျွန်တော်ကအဆုတ်ပွပန်းနာလို့ခေါ်တာပေါ့အဆုတ်ကပေါ့ပွားကြီးဖြစ်နေမယ်လေပြွင်နေရောင်နေမယ်ကဲဒီလိုညွှန်ပါတယ်ဟုတ်ကဲ့ပါခင်ဗျာဆရာကြီးအဲ့တော့ COPD ကပေါ့နော်ဆရာကြီးဘလို့လူတွေမှာပို့ပြီးတော့ဖြစ်နိုင်ပါတယ်ဘာကြောင့်ဖြစ်ပါတယ်ဆရာကြီးခင်ဗျာတကယ်တော့ COPD ကအသက်ကြီးပိုင်းတွေမှာပို့ပြီးတော့တွေ့ရများတယ်ဆေးလေးတောက်တဲ့သူတွေမှာအထူးဖြင့်ဖြစ်လို့ရှိပါတယ်ဆေးလေးမတောက်ဘဲနဲ့လေကိုယ်တိုင်မတောက်တော့လည်းပဲပတ်ဝန်းကျင်ကတောက်တဲ့သူရှိခဲ့မယ်ဆိုရင်ဖြစ်နိုင်ပါတယ်အချားအကြောင်းနေတယ်ရှိသေးတာပေါ့ဥပမာမွေးရပါgenetic ခေါ်တဲ့မျိုးရိုးဗီဇအရ COPD ဖြစ်လွယ်တဲ့သူတွေလည်းရှိတယ်နောက်တစ်ခုကတော့မိဖို့ကြောင့်မှာကျွန်တော်တို့ဒီလောင်စာဖြစ်တဲ့သုံးတဲ့ဒင်းတို့မိသွေးတို့နောက်တရိတ်ဆန်ညစ်ကြေးတွေကိုလောင်စာဖြစ်သုံးတဲ့ဥစ္စာမျိုးတွေမှာမိဖို့တွေပို့ပြီးတော့ထွက်တယ်ဒီလိုမိခိုးတွေနောက်တစ်ခုကအမုံမွားတွေရှူမိတဲ့သူတွေမှာလည်းအဖြစ်များလေးရှိပါတယ်COPD ယောဂာမှန်ဆရာကြီးကျွန်တော်တို့ဘလို့သိနိုင်ပါသလဲ COPD ယောဂာဒီဘလို့လက္ခဏာတွေပြနိုင်ပါသလဲဆိုတာနဲ့ပတ်သက်ပြီးဆရာကြီးရှင်းပြပေးပါခင်ဗျာ COPD ယောဂာအဆုတ်ပွပန်းနံယောဂာရှိတယ်ဆိုလို့ရှိရင်တော့အများစုကမနေ့ပိုင်းအိယာထာမှာတလေးလေးတွေပူပြီးတော့အထွက်များလာတတ်တယ်ချောင်းနေနေဆိုးတတ်တယ်အသက်ရှူလို့ရှိရင်မောပန်းမှုရှိတတ်တယ်နောက်ရင်ထဲမှာတင်းကြပ်ကြပ်ဖြစ်တတ်တယ်နှုံးနေတယ်မောပန်းနေတယ်လှုပ်ရှားရတာသွားလာရတာအင်အားချိနေနေတယ်ဒီလိုလက္ခဏာတွေပေါ်တတ်ပါတယ်တချို့ကတော့ရင်ပါအောက်တာတို့ပင်ပန်းနွမ်းနေမှုတွေများနေတာတို့ဒါမျိုးတွေနဲ့လာတတ်ပါတယ်တကယ်တော့ COPD ခေါ်တဲ့အဆုတ်ပန်းနာနဲ့ asthma လို့ခေါ်တဲ့ရင်ကျက်ပန်းနာပေါ့နော်အဲ့ဒီနှစ်ခုဟာတူတယ်လို့ရှိတယ်မတူတာလည်းရှိတယ်ရင်ကျက်ပန်းနာသမားတွေကတော့များသောအဖြစ်ကရင်ကျက်မယ်အသက်ရှင်ရှူရှူနဲ့မြည်မယ်မောမယ်ပတ်မယ်ချောင်းဆိုးမယ်တလေးတိတ်ကတ်မယ်အဲ့ဒီလိုရှိတယ်သူကဖြစ်လိုက်ကောင်းသွားလိုက်ကောင်းရင်ပဂရီအကောင်းဖြစ်ပြီဆိုရင်ဆောရန်လက္ခဏာတွေပေါ်ပြီးသွားရင်ပြန်ကောင်းအဲဒီလိုပုံစံမျိုးပေါ့ဖြစ်လိုက်ပြောင်းလိုက်လို့အတိပဲရတာပေါ့နော် COPD ကြတော့အဆုတ်ပပန်းနံကြတော့သူကလက္ခဏာတွေကအမြဲတမ်းလိုလိုရှိနေတတ်တယ်နဲတာနဲ့များတာပဲကွာတယ်နောက်ကြာလာတဲ့အခါမှာယောဂပို့ပြီးတော့တိုးပွားလာတတ်တယ်ပို့ပို့ဆိုးလာတတ်တယ်ပေါ့သူကပျောက်သွားတယ်လုံးဝကြီးကင်းစင်သွားတယ်ဆိုတဲ့အခြေအနေမျိုးမရှိဘူးယောဂလက္ခဏာတွေလုံးဝကြီးကင်းသွားတယ်ဆိုတဲ့အခြေအနေမျိုးကမရှိတလောက်ပဲတကယ်တော့ COPD ကိုတတ်မှတ်ဖို့အတွက်ကချွဲများများထွက်တိုင်းတတ်မှတ်လို့တော့ရတာမဟုတ်ဘူးချွဲများများထွက်တဲ့သူတွေက COPD ရှိနေတယ်လို့ယူဆလို့ရတာမဟုတ်ဘူးပေါ့နော်ဆိုတော့ချွဲများတိုင်း COPD မဟုတ်ဘူး COPD တိုင်းကတော့ချွဲပို့ပြီးတော့ထွက်တတ်တယ်ပေါ့ဘာကြောင့်လဲဆိုလို့ရှိရင် COPD ယောဂအဆုတ်ပွပန်းနံသမားမှာလေပြွန်တွေကအတွင်းထဲကဒီချွဲတွေကိုအပြင်ကိုထုတ်ပေးနိုင်တဲ့ mechanism ပေါ့နော်အဲ့ဒီဥစ္စာကတိတ်ပြီးတော့အလုံးမလုပ်တော့ဘူးမလို့တဲ့ခါချွဲတွေကစုနေတတ်တယ်အဲ့တော့တညာလုံးစုနေတဲ့ချွဲတွေမနေ့ကျတော့ပို့ပြီးတော့ထွက်တာပေါ့ထွက်တဲ့ချွဲတွေကလည်းအကုန်ထွက်တာရှိမယ်တချို့ကလည်းလေပြုံထဲမှာပိတ်နေတာရှိမယ်အဲ့ဒီခါကျရင်အသက်ရှူတဲ့ခါမိုးနေကြက်တယ်မောတယ်ပေါ့နော်အဲ့ဒါမျိုးတွေရှိတယ်နောက်အသက်ရှူရင်တရှူရှူမိတာရှိတယ်ပေါ့အဲ့တော့ဒီလက္ခဏာတစ်ခုတည်းနဲ့တော့ချွဲတွေထွက်တယ်ဆိုတာလေးတစ်ခုတည်းနဲ့တော့ပြောလို့မရဘူးပေါ့တချို့မှအဆုတ်ရောင်တဲ့ယောဂါတို့ထုတ်သေးကိုပိုးဝင်တဲ့ယောဂါတွေမှာလည်းချွဲတွေထွက်များတာတွေရှိတတ်ပါသေးတယ်ပေါ့နော်နောက်တချို့အဆုတ်မှပျက်စီးတဲ့ဥစ္စာတွေပေါ့bronchitis လို့ခေါ်တဲ့လေပြွန်တဲ့ပျက်စီးတဲ့ရောဂါမှာလည်းချွဲထွက်များတာရှိပါတယ်။ဒါကြောင့်မလို့ချွဲထွက်များတာတခုတည်းနဲ့တော့ COPD လို့သတ်မှတ်လို့မရဘူးပေါ့။သူ့ကိုသတ်မှတ်နိုင်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဆက်နဲ့ဆန်းရပါတယ်။
ဆက်ကတော့စပိုင်ရိုမီတာလို့ခေါ်တဲ့ဆက်ဖြစ်ပါတယ်အဲဒီဆက်နဲ့ကျွန်တော်တို့ကတိုင်းတာပါတယ်ဘမလိုပြိုင်တော့အစုပ်လေမှုတ်အားတိုင်းတဲ့ဆက်လို့ခေါ်ရမှာပေါ့ဆိုတော့အဲ့ဒါလေးနဲ့မှုတ်ပြီးတော့ကျွန်တော်တိုင်းတာခြင်းအဖြစ်လေပြုံနေဘလောက်ကျင်းနေဘလောက်ထိပိတ်တယ်စသဖြင့်အဲ့လိုမျိုးလုပ်ပြီးတော့မှဒါလေး COPD ဆိုတဲ့ရောဂါကိုသတ်မှတ်နိုင်တာဖြစ်ပါတယ်ကျေးဇူးများတင်ပါတယ်ခင်ဗျာဆရာကြီးအဲ့တော့ COPD လို့ခေါ်တယ်ပေါ့နော်အစုပ်ပွားပန်းနာယောဂါကဆရာကြီးခုနပြောထားတဲ့အထက်မှာတော့ပါပါတယ်နာတာရှည်အမျိုးအစားဖြစ်တယ်ပေါ့နော် तू ကပျောက်ကင်းအောင်ကိုအခုသားလို့ရပါသလားဆရာကြီးခင်ဗျာCOPD ဖြစ်ပြီးဆိုလို့ရှင်တော့ပျောက်သွားတယ်ဆိုတာမရှိဘူးပျောက်အောင်လည်းကုသလို့မရဘူးဒါပေမဲ့အဲ့ဒီလိုပြောလိုက်တဲ့အတွက်စိတ်ဓာတ်ကျစရာတော့မဟုတ်ပါဘူး COPD ယောဂါလို့တရားသတ်မှတ်ပြီးပြီဆိုလို့ရှင်တော့သူ့နဲ့ပတ်သက်တဲ့ကုထုံးတွေကိုသူ့အစင်းလိုက်ကုမယ်ဆိုလို့ရှင်အကောင့်တိုင်းပြန်မဖြစ်တော့မှသူပိုဆိုးသွားတဲ့ဥစ္စာနေတော်မှာဖြစ်ပါတယ်နေနိုင်ထိုင်နိုင်အောင်တော့ကျွန်တော်တို့ကုပေးလို့အဆင်ပြေတော့ပါတယ် COPD ယောဂါကတကယ်ဆိုလို့ရှင်တော့ဆီလေးတောက်တဲ့သူတွေမှာအဖြစ်များတာဆိုတော့ဆီလေးမတောက်ဘူးဆိုတာနဲ့ကိုဖြစ်ဖို့အတွက်တော်တော်နည်းသွားတာပေါ့နော်။နောက်ဆောရံပြောတဲ့မိကိုတွေအမုံမွားတွေအနန်းတတိဒါတွေကိုရှုလို့ဖြစ်တတ်တယ်ဆိုတော့ဒါတွေကိုကျွန်တော်တို့ငငယ်လေးတွေကနေစပြီးတော့တန်တန်တော့ရှောင်ရှားခဲ့မယ်ဆိုလို့ရှိရင်တော့ဒီယောဂဖြစ်ဖို့အတွက် chance နည်းသွားတာပေါ့။ထို့တော့ကျွန်တော်တို့မရှောင်နိုင်တဲ့အချက်တွေရှိသေးတယ်။အဲ့ဒါကဘာလဲဆိုတော့မွေးရပါဗီဇအရကျွန်တော်တို့အဆုတ်မှာဓာတ်ညော့နေတဲ့လူတွေရှိပါတယ်။အဲ့ဒီလူတွေကတော့မရှောင်နိုင်ဘူး။နောက်ကျွန်တော်တို့ကလေးမွေးဖွားတဲ့အခါမှာမွေးဖွားတဲ့ပုံချိန်ပေါ့ပုံချိန်နည်းနေတဲ့သူတွေဆိုလို့ရှိရင်လည်းအသက်ကြီးလာတဲ့အခါမှာ COPD ဖြစ်နိုင်ခြင်းရှိပါတယ်ဒါကြောင့်မလို့ဒါကြတော့မွေးပြီးမှတော့မရှောင်နိုင်ဘူးပေါ့လေတိုးတော်လည်းပဲကိုယ်ဝန်ဆောင်နေတဲ့အချိန်တွေမှာတည်ဒါဖွံ့ဖြိုးဖို့အတွက်အစားအသောက်နေထိုင်မှအောင်စူးစမ်းခြင်းအဖြစ်အလေးချိန်ရော့ပြီးမွေးဖွားတာမျိုးမဖြစ်အောင်လုပ်ခြင်းအဖြစ်တော့ကြီးလာတဲ့ဘဝမှာဟလာပုံချိန်ပြောလို့ဖြစ်တဲ့ COPD ဆိုတာမျိုးမဖြစ်တော့ဘူးပေါ့နော်ဒီလိုလဲကာကွယ်ပေးနိုင်ပါတယ်နောက်တစ်ခုရှိသေးတယ်ဗျ COPD ဖြစ်စေတဲ့အကြောင်းတွေထဲမှာ TB ယောဂါအပါအဝင်အဆုတ်ယောဂါဖြစ်စေရင်အဆုတ်ကိုပိုးဝင်တဲ့ယောဂါတွေမှာလည်းတစ်ခါကြရင်နောက်ဆက်တွဲအနေနဲ့COPD ဖြစ်နိုင်တာရှိပါတယ်အဲ့တော့ဒီလိုအဆုတ်ကို TB ဖြစ်တာတို့အခြားသောကုသတဲ့ယောဂါတွေဖြစ်ခြင်းကနေပြီးတော့ကာကွယ်ခဲ့မယ်ဆိုလို့ရှိရင်လည်းမဖြစ်အောင်နေခဲ့မယ်ဆိုရင်လည်း COPD ယောဂါကိုကာကွယ်ပြီးသားဖြစ်မယ်လို့ယူဆပါတယ် COPD ဖြစ်တာကဆောင်းရံပြောသလိုပေါ့ဆီလေးတောက်လို့ဖြစ်တယ်ဆီလေးဖြတ်လိုက်ရင်ပျောက်သွားမလားပေါ့ဖြစ်ပြီးသားတော့မပျောက်တော့ဘူးဖြစ်ပြီးသားတော့မပျောက်နိုင်တော့သို့တော်လည်းပဲဆက်ပြီးတော့တောက်မယ်ဆိုရင်ပိုဆိုးမှာပေါ့ပိုဆိုးမဲ့ဥစ္စာကိုကျွန်တော်တို့ကတားလိုက်တဲ့အတွက်အဆိုးနေသွားမှာပေါ့ဆိုတော့ဒါဖြတ်တင်ပါတယ်ဘယ်ချင်းကဖြတ်မလဲဆိုရင်ခုပဲဖြတ်လိုက်တာကောင်းပါတယ်ရှော့တောက်ရင်ရလားဆိုတော့မရပါဘူးဖြတ်တာပဲကောင်းပါတယ်ဈေးစစ်လို့မရဘူးပေါ့ဈေးစစ်လို့မရ COPD ဖြစ်တဲ့လူနာတွေမှာကအဆုတ်ကအားနေသွားတာပေါ့နော်အနေသွားတော့ဒီမှာနှစ်ပိုင်းရှိပါတယ်အဆုတ်ကိုပြန်ကောင်းဖို့အတွက်လုပ်ရမလားနောက်တစ်ခုကတော့အဆုတ်ကိုဟာလာရှူသွင်းရှူထုတ်လေရှူသွင်းရှူထုတ်လုပ်နေတဲ့အခါမှာအားကောင်းအောင်လုပ်ရမလားဆိုတဲ့အပိုင်းနှစ်ပိုင်းရှိတာပေါ့အဲ့တော့အဆုတ်ကိုအားပြန်ကောင်းဖို့အတွက်ကတော့အသက်ဝါးဝါးရှူပြန်ထုတ်ဆိုတဲ့ဥစ္စာကတိတ်တော့ထူကြပြီးတည့်ရောက်မှုမရှိဘူးပေါ့တိုးတော်လည်းပဲလေကောင်းလေတန်းရှူပေးခြင်းအဖြစ်တော့ပို့ပြီးတော့ကောင်းတာပေါ့နော်နောက်တစ်ခုကတော့အဆုတ်ကိုလေရှူသွင်းရှူထုတ်လုပ်တဲ့အခါမှာကြွက်သားတွေကအကူအညီရတာပေါ့ရင်ဘတ်မှာရှိတဲ့ကြွက်သားတွေဝမ်းပိုက်မှာရှိတဲ့ကြွက်သားတွေလက်မောင်းမှာရှိတဲ့ကြွက်သားတွေအဲ့ဒါတွေကနေပြီးတော့ဒီလေရှူသွင်းရှူထုတ်တာကိုကူညီပေးတာဖြစ်ပါတယ်ဒါကြောင့်မလို့ဒီခန္ဓာကိုယ်ရဲ့ကြွက်သားတွေကိုပြန်ပြီးတော့ပို့ပြီးတော့တန်ဆွမ်းလာအောင်လေ့ကျင့်ပေးမယ်ဆိုလို့ရှိရင်တော့သူကအဆုတ်ကိုအားကောင်းစေတယ်လို့ဖြစ်တာပေါ့ဒါကြောင့်မလို့သူကအသက်ရှူလေ့ကျင့်ခန်းတွေကိုကျွန်တော်တို့လုပ်ပေးရတာဖြစ်ပါတယ်ဆိုတော့လုပ်တင်ပါတယ်ပေါ့ဟုတ်ကဲ့ပါခင်ဗျာဆရာကြီးကျေးဇူးများတင်ပါတယ်ဆိုတော့ဒီလိုမျိုးပေါ့နော်အဆုတ်ပပန်းနာယောဂရှင်ဝေဒနာရှင်တွေအနေနဲ့ပေါ့နော်စားတော့အနေထိုင်နဲ့ပတ်သက်ပြီးတော့ဆရာကြီးရှောင်သင့်တဲ့အစားအစာမျိုးတွေများရှိပါသလားဘယ်လိုမျိုးစားအစာမျိုးဆိုလို့ရှိရင်ကတော့စားသင့်ပါတယ်ဆိုတဲ့ပုံစံမျိုးသတ်မှတ်ထားတာမျိုးရှိပါသလားဆရာကြီးခင်ဗျာပထမဆုံးပြောချင်တာကတော့ရှောင်အောင်မဲ့အစားအစာပေါ့အဆုတ်ပပန်းနာသမားတွေမှာတချို့အစားတောက်ကိုစားလိုက်ရင်ရင်ပူကျက်တယ်ဆိုတဲ့သူတွေရှိပါတယ်တချို့ကဥပမာအားဖြင့်ဟာလာဘယ်အသားကိုစားလိုက်ရင်တချို့ကဘယ်အသီးအရွက်ကိုစားလိုက်ရင်ရင်ပိုကျက်တယ်မောတယ်ဒီလိုရှိတယ်ဒါဆိုရင်တော့ကိုယ်နဲ့မတည့်တဲ့အစားတောက်တေးကြပြီလားတစ်ချိန်စားကြည့်ပါနှစ်ချိန်စားကြည့်ပါတေးကြပြီဆိုရင်တော့အဲ့ဒီအစားတောက်ကိုရှောင်ပါပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ခန္ဓာကိုယ်အတွက်မလိုအပ်တဲ့အပိုတွေဖြစ်နေမဲ့အရက်သေးစားစိတ်လိပ်ဒီဥစ္စာတွေကလည်းအစားတောက်ထဲမှာပါတာပါပဲသူတို့ကိုကျွန်တော်တို့လုံးဝရှောင်ရမှာလိမ့်မယ်ဒါကတော့ရှောင်ရမယ့်ကိစ္စပါ
Now, Sawama Kisaro, Lassade, Dinani, Dangari, Dariharo Kanaguye, Pumjumu, Pisidre, Dariharo, Sama Pipare, Behave Pipi, General Yinukyatari, Asada Pime, Solution, Kanagure, Jupuma Pipare. Soso Dilile, Gaunisor, Soso Dinai, Lude Nishi Abono, Miasugaro, General Sima, Yoga Lakanari, Bobi Suma, Sioni, Siganu, Yoda Bono, and Soso Dionsu, General. Soso Dinaine Santa Murine, General Lulu Yabari, Dame Eraga, Lurang Rossi Luro, Simabi Ubo, no? Edo, Sora Biore, Soba Bana, Pinanji, Shire, Lurigo, Boma, Apie, Sparumita, Lucore, Sora, a soap, Limo, Dine Grialine, Dine Messuin, a sozon divide. The girl COB, my General, a sin in Quet Havari, a sentinel don't leave, no? A look quite Hare Kama, a sentit to a sentinel to a, don't down General. Jamaitanari, Siamunishio, Majaubao, Dura, Yoga Lekna, Kanzalu Kanzamano, they be on Matijao. Eddie Ludiga, and a shide lu, the COB Pinanji shide lu, suye, a soyega, spirometry net, general dynamic solution, and option, COB yoga, shide, mishuza, soy divide. ครับเนี่ยเสียใจซุเนี่ยไอเทมมาเลยสรุปไอ้หลูမျိုးปอนเนาะเสียไอ้กูมาซิโอพีดียอกาชื่อนี่มะล่ะกูก็เลยตะเกลือสะเลต่องนี่แหละดูริเว้ยဖြစ်ๆปอนเนาะตะชาတော့เสียไอ้คุณน่ะပြောထားတဲ့အကြောင်းအရာတစ်ခုခုနဲ့ကန့်ညီနေတယ်ပဲဖြစ်ဖြစ်ကိုကစမ်းသက်ခြင်းနဲ့ဆိုလို့ရှင်เสียไอ้สไปโรมีเตอร์ကကျွန်တော်ဘယ်မှာသွားပြီးတော့စမ်းသက်လို့ရနိုင်မှာတလဲเสียไอ้ခင်ဗျာစไปโรมีเตอร์ကရင်လုံးကတော့က
ရှိလာပါပြီအဲတော့ဘယ်ဆေးုံရှိတယ်ဘယ်ဆေးကန်းရှိတယ်ဆိုတော့စုံစမ်းလိုက်ရင်သိနိုင်ပါတယ်အာတော်တော်များများလေးတော့ရှိလာကြပါပြီအဆုတ်ပတ်မှန်တဲ့သမားတွေကအဆင့်တစ်နှစ်ကတော့သိပ်ပြဿနာမရှိကြဘူးလက္ခဏာလည်းမရှိသလိုအန်ရည်လည်းနေသေးတဲ့အချိန်ပေါ့နော်ဒါပေမဲ့အဆင့်3တို့အဆင့်4တို့ရောက်ပြီဆိုတဲ့အခါကျလို့ရှင်တော့ဖြင့်သူကမောပန်းမှုရှိတယ်အာခီးသွားလို့ရှင်လည်းအာပင်ပန်းနေတတ်တယ်ပေါ့နော်အဲ့တော့လေရင်စီးတဲ့ဘက်မှာနှစ်ပိုင်းရှိပါမယ်လေစိတ်မှာတော်လာရတဲ့အချိန်ကာလလေရင်ပေါ်တက်ရတဲ့ကာလပေါ့နော်နောက်လေရင်ပေါ်မှာရောက်ပြီးတော့လေရင်နဲ့ခီးသွားနေတဲ့အချိန်ပေါ့နှစ်ပိုင်းခွဲကြပြီးပြောရမယ်ထင်ပါတယ်အဲ့တော့လေစိတ်မှာသွားတဲ့ခီးအကွာဝေးနောက်တစ်ခါလေရင်ပေါ်ကိုတက်ရမယ်လေကားပေါ့နော်အမြင့်ဘယ်လောက်ရှိတယ်လဲအဲ့ပေါ်ကိုသူတက်နိုင်ပါမလားမတက်နိုင်ဘူးဆိုလို့ရှိရင်အပေါ်ကိုတင်ဖို့တော်ခက်တာပေါ့နော်ဆိုတော့ဒါမောတဲ့လူတွေအတွက်ဒါကတော့တမန်စဉ်းစားလိုက်မယ်ဆိုလို့ရှိရင်တော့လမ်းလျှောက်နိုင်လားမလျှောက်နိုင်ဘူးဆိုရင်ကျွန်တော်တို့ခွေးချဲလေးနဲ့ပို့လိုက်မယ်မနိုင်ဘူးဆိုလည်းအပေါ်ကျွန်တော်တို့မှတ်တင်လိုက်မယ်စသဖြင့်ဒီလိုတော့စဉ်းစားလို့ရတယ်ဒါပေမဲ့ international traveling လုပ်မယ်ဆိုရင်တော့ဖြင့်ဒါအခက်အခဲရှိနိုင်တဲ့အပိုင်းပေါ့နော်ဒါသတိထားဖို့ပါကိုယ့်ရဲ့စွမ်းအားပေါ့ဘယ်လောက်ထိရှောက်နိုင်နေဆိုတဲ့အချက်ကသိရမှာဖြစ်ပါတယ်နောက်တစ်ခုကတော့လင်းပေါ်တက်တဲ့အခါမှာတက်သွားပြီးလင်းရသွားပြီးဆိုတဲ့အချိန်မှာလင်းရလေထဲရောက်သွားပြီးဆိုတဲ့အခါမှာ theory ကပြောမယ်ဆိုလို့ရှိရင်တော့ဒီအဆုတ်ပွားတဲ့ယောဂသမားတွေမှာပေါ်နေတဲ့အဆုတ်ကပေါက်သွားနိုင်သလားပေါ့ဆိုတော့ဒီဥစ္စာလေးကတန်တရားရှိတယ်ဒါကြောင့်မလို့စိတ်ပညာရှိတော့ကကြည့်မယ်ဆိုလို့ရှိရင်တော့အန်ရည်ရှိနိုင်တယ်ဆိုတဲ့အချက်ပေါ့ဒါပေမဲ့အဲ့ဒါကကျွန်တော်တို့စမ်းသပ်စစ်ဆေးလို့ရပါတယ်အဲ့ဒါကဓမ္မန်တော်၎င်းနောက်ပြီးတော့ဆောရံပြောတဲ့ spirometer နဲ့တိုင်းတော်၎င်းနောက်တစ်ခုကတော့ oxygen level ဘယ်လောက်ရှိသလဲပေါ့ဆိုတော့အဲ့ဒီပုံမှာမူတည်ပါတယ်အပေါ်ရောက်သွားရင်လေပြင်းအနေသွားရင်ဟုတ်အရင်ကလေတွင်မှာကတော့အတွင်းမှာလီဖီးယားနည်းသွားတတ်တယ်ဒီကအောက်ဆီဂျင်လေဗယ်ကျသွားပြီးတော့မောတာလည်းဖြစ်တတ်တယ်ဆိုတော့အဲ့ဒါတွေကိုမြေပြင်မှာရှိရနေပြီးတော့စစ်ဆေးသွားမယ်ဆိုရင်တော့ဖြင့်ပို့ပြီးတော့စိတ်ချမယ့်ခြေနေရှိရပါတော့နော်ကျေးဇူးများတင်ပါတယ်ဆိုတော့ဆရာနောက်တစ်ခုကပေါ့နော်ဒီအဆုတ်ပွားပန်းနာနာတာရှည်လည်းဖြစ်နေတယ်ဆိုတော့ဒီယောဂာဒီတကယ်လို့ပေါ့နော်အချိန်မီကုသမှုမခံယူခဲ့လို့ရှိရင်ဆရာကြီးနောက်ဆက်တွဲအနေနဲ့ဘလောက်ထိများဖြစ်သွားနိုင်ပါသလဲနောက်ဆက်တွဲဘာယောဂာတွေများဖြစ်သွားနိုင်ပါလဲခင်ဗျာဆရာကြီး COPD ကတိတ်ပြီးတော့ဆိုးသွားပြီဆိုရင်အဆင့်တွေက3လို့4လို့ဖြစ်သွားပြီဆိုလို့ရှင်တော့ဖြင့်နောက်ဆက်တွဲကအဆုတ်ထဲမှာရှိတဲ့သွေးကြောတွေမှာဖိအားတွေများလာမယ်ဆိုတော့နော်အဆုတ်သွေးကြောဖိအားများတဲ့ယောဂာပေါ့ဖောရာရောင်းတာနော်ဒါတွေဖြစ်လာမယ်နောက်ပိုင်းမှာတော့အဆုတ်ကအလုံးမလုံးနိုင်တော့ဘူးပေါ့နော် respiratory failure လို့ခေါ်တာပေါ့အဲ့လိုမျိုးတွေဖြစ်လာမယ်ဆိုတော့အဲ့ဒါကြတော့အသက်အန္တရာယ်ရှိရယောဂာပေါ့နောက်တစ်ခုကတော့အဆုတ်ပွားပန်းနာကိုဖြစ်စေတဲ့အကြောင်းကဆီလီတောက်တာကိုဆိုတော့အများကြီးကဆီလီတောက်တာပေါ့ဆီလီတောက်တဲ့အတွေ့အကြုံမှုလို့အဆုတ်ပွားပန်းနာနဲ့တွဲပြီးတော့ရှိလာနိုင်တဲ့ယောဂါပေါ့အဲ့ဒါကတော့ဘာလဲဆိုရင်အဆုတ်ကင်ဆာပေါ့အဲ့ဒါဖြစ်လာနိုင်တယ်ဆိုတဲ့အချက်ပေါ့နောက်တစ်ချက်ကတော့
ဆုပ်ကဲဝနှလုံးပေါ်ပြီးတာပေါ့အဆုပ်ကြောင့်နှလုံးယောဂဖြစ်ခြင်းကောပေါမနန့်လေးခေါ်တဲ့ဥစ္စာဒါဖြစ်လာနိုင်တယ်ပေါ့နော်နောက်နှလုံးသွေးကြောခြင်းတာပိတ်တာဒါတွေလည်းတွဲပြီးတော့ဖြစ်လာနိုင်ပါတယ်နောက်ဆုံးအချက်ကတော့သူကအဆုပ်ပါပန်းနာသမားတွေကလမ်းသွားလမ်းလာလှုပ်လို့မောလာတဲ့အခြေအနေတွေရှိတဲ့အခါကျတော့အိမ်နွေးမုန်းနေဖြစ်လာတတ်တယ်အိမ်မှာပဲနေရတယ်လူမှုရေးအရသူကဖယ်ကျင်ထားခံရတဲ့သဘောဖြစ်လာတယ်စိတ်တန့်ကြတယ်ဆိုရယ်ယောဂါတွေဖြစ်လာတတ်တယ် depression ပေါ့ဆိုတော့ဒီလိုနောက်ဆက်တွဲယောဂါတွေဆက်ပြီးတော့ဖြစ်လာနိုင်ပါတယ်မိကုန်းကျပြောရမယ်ဆိုရင်တော့ Wall COPD Day 2022ရဲ့ theme ပေါ့နော် Your Lungs for Life ဆိုတဲ့ဥစားလေးနဲ့ပဲပြောချင်ပါတယ်ဆောင်းရံပြောခဲ့သလိုပဲမင်းရဲ့အဆုတ်တွေဟာမင်းတသက်စာလို့အဓိပ္ပာယ်ရတဲ့ဒီဆောင်းမုတ်လေးဟာတော်တော်အဓိပ္ပာယ်ရှိပါတယ်ကျွန်တော်တို့တသက်လုံးဒီအဆုတ်နဲ့နေသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အဆုတ်ကိုမထိခိုက်အောင်အနံတရားမဖြစ်အောင်ကျွန်တော်တို့ရဲ့နေ့စဉ်နေထိုင်မှုပုံစံလေးတွေကိုမှန်အောင်အနေထိုင်စားတော့မှန်အောင်နေသွားဖို့အထူးသဖြင့်ဆီလစ်ကိုရှောင်ကြဖို့အနံ့တွေအမုံမွားတွေအဲ့ဒါတွေကနေဂိမ်းဝေးအောင်နေဖို့ကျွန်တော်တိုက်တွန်းလိုပါတယ်ဒီလိုညီကြီးအဖြစ်ကျွန်တော်ရဲ့အဆုတ်ဟာတတ္တတာတုံးလို့ရမယ်ယောဂကင်းစင်တဲ့ COPD ကနေပြီးတော့ဝေးမယ်အဆုတ်လေးဖြစ်နေမှာပါအဲ့လိုဖြစ်ပါစေလို့လဲကျွန်တော်အနေနဲ့ဆုမွန်တောင်းလိုက်ပါတယ် Zifam Caring for Well-being.